ไปไลฟ์ဖြိုးလေးပါခဏလေးပဲပြောမှာပါခဏနေကပဖလာဘလုံးပွဲဖွင့်ပွဲကျွန်တော်လည်းကြည်မှာပါကျွန်တော်အားကစားမှာဒီတစ်ခုပဲဝါသနာပါပါတယ်အဲ့တော့ကပဖလာဖွင့်ပွဲကျွန်တော်လည်းကြည်ပြင်မှာပါအဲ့တော့ကျွန်တော်အိမ်ကတော့တော့လဲပြေးလိုက်ပါပြီစာချုပ်လည်းချုပ်ပြီးပြောပါပြီအဲ့တော့ဒီအိမ်ကတဲ့ဇလံကတော့တကန်းရက်သွားပါပြီအားလုံးမင်္ဂလာပါအဲ့တော့ UK နိုင်ငံကဒီလူလာအလဲလာများတာဆိုတဲ့ခါကျတော့ကိုယ့်အခန်းလေးကို Airbnb လို့နေရာမျိုးမှာကြော်ညာပြီးတော့ယာယီဒီဧည့်သည်တွေလာတဲ့နေရာမှာယာယီငှားစားတာမျိုးလုပ်လို့ရပါတယ်အဲ့ဒါမျိုးကလည်းဒါရက်တီလို့ရနိုင်တာပေါ့နော်ဒါပေမဲ့အဲ့ရကင်းတွေလဲပေးရတဲ့ဘာညာဒါမျိုးတွေတော့အလုပ်ရှုပ်တာပေါ့လေဒါပေမဲ့အဲ့ဒါလည်းမစိုးပါဘူးဒါမှကောင်းတဲ့စီးပွားရေးတစ်ခုပါအဲ့တော့အဲ့ကိုလူငါတင်လာနေဆိုင်ဒါမျိုးငါစားတာလေတော်တော်အဆင်ပြေပါတယ်ကျွန်တော်တို့ကိုယ်တိုင်အမေရိကန်တွေဘာတွေခီးထွက်တဲ့အခါမှာဆွီဒင်တို့ခီးထွက်တဲ့နေရာတွေမှာတချို့ဟိုတယ်မှာငါနိုင်တဲ့အခါကျရင်အဲလိုမျိုးအိမ်တွေကိုပဲငါပြီးနေကြပါတယ်အဲ့ဒါကပို့ပြီးတော့ဒေးလက်တတာလေးအဆင်လက်ပြေတယ်ပေါ့ကိုယ်လည်းဧည့်သည်ကအိမ်မှာညပဲအိတ်တာလीဒါတူရစ်စီကိုငါစားတာပေါ့အဲ့ဒီစီးပွားရေးလုပ်ငန်းကတော်တော်အဆင်ပြေတဲ့လုပ်ငန်းပါဒါတော့ဒီလိုတိုးတက်တဲ့နိုင်ငံမှာနေတဲ့လူတွေအိမ်ဝယ်ပြီးအဲ့ဒါမျိုးလုပ်စားရင်ဒါမစိုးဘူးဆိုတာဒါကျွန်တော်အခုသိလိုက်ရတဲ့အသည့်တစ်ခုပေါ့ဒါကျွန်တော်တို့ကိုယ်တိုင်လေခီးသွားရင်ဒါမျိုးပဲငါဒါမျိုးအိမ်တွေကိုရှာဖွေပြီးငါပြီးနေကြပါတယ်နယူးယောက်မှာကိုကျွန်တော်အဲ့လိုမျိုးငါနေဘူးပါတယ်ဟိုတယ်မှာသွားငါရင်တခန်းကိုတရားပေးတဲ့အချိန်မှာအဲ့ဒါမျိုးအိမ်မှာအိမ်ခန်း၃ခန်းနဲ့မိသားစု၄ယောက်နေတရားမှာ50တရားတော့မပေးရပါဘူးအရန်သက်သာပါတယ်ကိုရီးယားလည်းတနေကုန်သွားလည်နေတာဖြစ်တဲ့အတွက်ညအိတ်ချိန်ပဲလာတာဖြစ်တဲ့အတွက်အဆင်ပြေတာပေါ့အဲ့ဒါလေးလေးကိုဒါဒီနေ့မျှဝေပေးခြင်းပါလေဒါတော့နိုင်ငံတကာမှာရောက်နေတဲ့ကျွန်တော်မိတ်ဆွေများပေါ့နော်ကျွန်တော်ဒီနေ့သိလိုက်တဲ့အသည့်တရားတစ်ခုပေါ့အဲ့တော့ကျွန်တော်အိမ်ကိုလည်းကျွန်တော်တော့ပေးလိုက်ပါပြီသူတို့လည်းဒါတွေပဲလုပ်ကြမယ်ထင်ပါတယ်အားလုံးမင်္ဂလာပါလောကကြီးမှာဒီစိုးတဲ့လူတွေကြီးပဲတွေ့လို့ဒီလူဖွဲ့စည်းကြီးကစိုးနေတာမဟုတ်ပါဘူးကောင်းတဲ့လူတွေလည်းအများကြီးရှိပါတယ်ဘူလကွာစရိတကြစစ်ဆေးပြီးမှသူဒီကောင်းတဲ့လူဖြစ်ချောင်းကိုသူ့ရဲ့ဒီ background တွေ check လုပ်ပြီးသူ့ရဲ့ credit တွေ check လဲသူ့ရဲ့နေရာလိပ်စာတွေစစ်ဆေးပြီးအားလုံးနဲ့ဒါသွားတာပါเนาะအခုဆိုလဲကိုလိုပဲ professional တရားကိုငားလိုက်တာပေါ့ professional ငားလိုက်တာဖြစ်တဲ့အတွက်ကိုလိုပဲသူတို့လည်းစိတ်တည်စိတ်ထားတွေရှိမှာပေါ့အဲကြောင့်ဒီစနစ်ကဖန်တီးထားတာပေါ့အဲ့ဒီစနစ်ကိုကျွန်တော်တို့ကအသုံးမချပဲကျွန်တော်ပေါ့เนาะကျွန်တော်ကအသုံးမချပဲလူလူချင်းခင်တဲ့ပုံစံနဲ့ယုံကြည်ပြီးလှုပ်လှဲလို့အတွက်အခုလိုပြီးခဲ့တဲ့တစ်ခေါက်ကအခက်အခဲတွေပြခဲ့တာပါအမှန်ကစနစ်ကရှိပြီးသားပါစနစ်ကိုကိုကလည်းနားမလဲတာပါတယ်အသုံးမချတတ်တာပါတယ်အယုံကြည်လွယ်တာတွေပါတာပေါ့နော်ဒါတွေပေါ့အဲ့တော့စနစ်ကရှိပြီးသားပါအဓိကကတော့ဟိုမနေ့ကပြောတဲ့အကြောင်းအရာဟုတ်ပဲဒီအကြံပြင်းလေးထပ်ပြီးတင်ပြပေးခြင်းပါတယ်ကျွန်တော်တို့ဒီဟာဒေါ်လာရေးတစ်ခုကအချိန်ကုန်တစ်ခုနဲ့သွားနေပြီဆိုရင်ကျွန်တော်တို့အမှန်တရားတွေရှောက်တဲ့လမ်းအများနဲ့ခါသီးပါတယ်အဲ့တော့ကျွန်တော်တို့နိုင်ငံမှာဒါအဖြေရှာဖို့နီလန်းကအဖြေတွေ့ထားတာကြာပါပြီအဲ့တော့အဖြေရှာတဲ့နီလန်းကိုကျွန်တော်တို့တွေ့ထားတာကြာပြီဖြစ်တဲ့တွင်ဟိုကဘာကြီးမှလည်းခေတ်စားလာတဲ့ Nine Violence ဆိုတဲ့ဒီအကြမ်းမဖက်ငြိမ်းချမ်းရေးလမ်းစဉ်ဆိုတဲ့ Gandhi လမ်းစဉ်ကိုကျင့်သုံးခဲ့ကြတဲ့နိုင်ငံရေးလမ်းစဉ်ကိုလည်းရွေးချယ်ခဲ့ပြီးပါပြီเนาะဒါမဲ့အမေရိကန်နိုင်ငံမှာပဲကြည်ကြည်ပဲနိုင်ငံမှာပဲကြည်ကြည်ဒီအပြောင်းလဲတွေဖြစ်ဖို့အတွက်ကကျွန်တော်တို့ကနောက်ဆုံးတွေကဒီလက်နက်ကိပ္ပတိပခါနဲ့ပဲဖြည့်ရှင်းရတာပါအဲ့တော့ Nine Violence သွားတဲ့နေရာမှာဒါဒီ Nine Violence ကိုဟိုလက်ခံပြီးနားထောင်တဲ့လူဆိုရင်တော့ဒါတမျိုးအဖြစ်ပေါ်တာပေါ့အဲ့တော့အာဏာရှင်တွေမှာကိုလိုနီအစိုးရတွေကအဲ့ဒီ Nine Violence ကိုနားထောင်တာပေါ့အဲ့တော့နားထောင်တဲ့အတွက်လည်းအဲ့ Nine Violence မှာ Violence တွေဖြစ်ပြီးနောက်ဆုံး Nine Violence တွေကဒီသူ့နိုင်ငံရဲ့အမေဒီ British Colony လက်ထက်မှာအဲ့ဒီ Nine Violence လုပ်တဲ့အချိန်မှာ British ဗြိတိသျှဘုရင်တွေကဘယ်လောက်ပဲကိုယ်နီလောက်တာလောက်တာဗြိတိသျှနိုင်ငံမှာကျွန်တော်တို့ပြောတဲ့ဒီမိုဒီစနစ်ကြီးရှိနေတဲ့အခါမှာအဲ့ဒီအချိန်မှာရှိတဲ့နိုင်ငံရေးသမားတွေကအဲ့ဒီ Nine Violence ကို affect ဖြစ်တာအဲ့တော့အဲ့ Nine Violence ကိုနားထောင်တဲ့ English ပြည်သူတွေ Colony ဘုရင်တွေရဲ့နိုင်ငံရဲ့ပြည်သူတွေရှိနေတာဥပမာတစ်ချိန်ကဒီမန်ဒဲလာကိုဆိုရင်ဒါ
ီဗြိတိရှ်အစိုးရတွေကိုယ်တိုင်ငါကိုကဒါဒီအကြံဖက်သမားလို့ပုံစံနဲ့သူပြောဆိုခဲ့ပြီးမယ်လေလက်မခံခဲ့ပြီးမယ်လေနောက်ဆုံးဗြိတိရှ်နိုင်ငံရေးသမားတွေရဲ့အယူဝါဒမတူတာတွေဗြိတိရှ်ပြည်သူတွေရဲ့ဖိအားတွေကြောင့်နောက်ဆုံးမန်ဒဲလာကိုသူတို့လက်ခံခဲ့ရတဲ့အဆင့်ထိဖြစ်ပြီးတော့တောင်အာဖရိကနိုင်ငံမှာအပြောင်းအလဲကြီးဖြစ်သွားခဲ့တာပြောချင်တာကကို non violence နဲ့ကိုကရွေးချယ်ပြီးဆိုရင်အဲ့ဒီ non violence ကိုလက်ခံနိုင်တဲ့လူတိုင်းဝိုင်းနဲ့အဖွဲ့အစည်းရှိဖို့လိုအပ်တာအဲ့ဒီထဲမှာအာဏာပိုင်တွေကနေပြီးနားထောင်နိုင်တဲ့အနေအထားရှိဖို့လိုအပ်တာအဲ့တော့အာဏာရှင်တွေကတော့အဲ့ non violence ကိုရွေးချယ်တာကိုအရင်ကျေးဇူးတင်တာသူတို့အနာတီဘူးအတွက်သူတို့ဒီအတိုင်းဝိုင်းထဲမှာရှိနေဖို့အတွက်သူတို့ကအရေးကြီးတဲ့အနေအားဖြစ်ပါဝင်နေဖို့အတွက်သူတို့ကိုဆွေးနွေးဖို့အတွက်သူတို့အုပ်ချုပ်တာကိုလက်ခံဖို့အတွက်သူတို့နဲ့အတူတကွာရပ်တည်ဖို့အတွက် non violence နိုင်ငံရေးသမားတွေကို welcome လုပ်ခဲ့တာပဲအဲ့တော့အဲ့ non violence ဝိုင်းရဲ့သမားတွေကိုသူတို့လိုတဲ့အချိန်မှာလူကြီးသလိုဖန်ဆီးပြီးတော့အခုလိုပေါ့ပြောသလိုဟိုအချင်းတော်ထဲမှာထည့်ထားမယ်သူတို့ကောင်းကောင်းမွန်မွန်ကြွေးမွေးဆောက်ရှောက်ထားမယ်နော်ပြီးတော့တို့လိုချင်တဲ့အချိန်တိုင်းအဲ့လူတွေကိုပြန်ထုတ်ပေးမယ်ပြန်သုံးခိုင်းမယ်ပြီးတော့တို့မလိုချင်တဲ့ခါကျရင်ပြန်ထည့်ပေးမယ်အဲ့ဒါတွေအာဏာပိုင်တွေသွားနေတဲ့လမ်းကြောင်းပါပဲအထူးသဖြင့်စစ်အာဏာရှင်တွေအထူးသဖြင့်အာဏာရှင်တွေတုံးနေတဲ့ဒါနိုင်ငံရေးဗျူဟာတစ်ခုပါပဲအဲ့တော့အဲ့ဒီလမ်းစဉ်တွေသွားနေတာဟာနိုင်ငံရေးလမ်းစဉ်တစ်ခုအနေနဲ့မှန်ပြီမဲ့လေဟိုမြန်မာနိုင်ငံပဋိပက္ခမှာအဲ့ဒီလမ်းစဉ်ကိုသွားနေတာ190ချိန်ခဲ့ပြီးရလက်ပါတွေထွက်လဲဆိုတာလူတိုင်းသိပါတယ်ဒါကြောင့်ဘသူမှဒီလမ်းအခုသွားနေတဲ့မျိုးတော်လိုက်လမ်းစဉ်ကိုမရွေးချယ်ခဲ့ပါဘူးရွေးချယ်တာမဟုတ်ပါဘူးအဲ့ဒီအာဏာရှင်တွေကရွေးချယ်လိုက်တော့တာကိုကရွေးချယ်เสียမှရှိတဲ့အတွက်နောက်ဆုံးကိုအဖမ်းခံတာကိုနှိပ်စက်တာကိုအနှိပ်စက်မခံနိုင်ဘူးခင်ဗျအဲ့ဒီလူတယောက်ကိုအသားနာကြည့်အောင်လုပ်တယ်ဆိုတာခံစားရတဲ့လူဘယ်လောက်ခံစားခံမလဲအဲ့တော့ကိုဖမ်းမဲ့လူကိုအဖမ်းမခံနိုင်ပေတဲ့လူမြအောင်သွားတဲ့ဟာကိုဒါကိုဟိုဒီလမ်းကြောင်းကိုရွေးချယ်လိုက်တာဟာဒီအာဏာရှင်တွေကပဲရွေးချယ်လိုက်တာအဲ့တော့သူတို့ရဲ့လွတ်လပ်စွာပြောဆိုခွင့်တွေသူတို့ရဲ့လွတ်လပ်စွာအုပ်ချုပ်ခွင့်တွေသူတို့ရဲ့လွတ်လပ်စွာအခွင့်အရေးတွေကိုဒီ non violence နိုင်ငံရေးလမ်းစဉ်နဲ့တွားရင်မှန်ပါတယ်အဲ့တော့အိန္ဒိယနိုင်ငံမှာ non violence နဲ့တွားပြီးမယ်လေအိန္ဒိယနိုင်ငံမှာလေခဏတုန်းကကိုလိုနီရဲ့အစိုးရရဲ့အနေအထားကိုလက်ခံဖို့လိုအပ်ပါတယ်အဲ့တော့ကိုစစ်သုံးနေတဲ့နိုင်ငံရေးစနစ်မှာ non violence တွေနဲ့သွားတာကိုစကားကိုနားထောင်ပြီးမယ်လေအာဏာရှင်တွေကကိုစကားကိုနားထောင်ပါလားဒါဒီအားလုံးဒီကျွန်တော်တို့မေးခွန်းထုတ်စရာတွေအကြီးကြီးရှိနေပါတယ်ဒါကြောင့်ကျွန်တော်အနေနဲ့ပြောချင်တာကတော့ကျွန်တော်တို့နေဦးဒေါ်လာရေးဟာဆုံးဖြတ်တာပြီးသားဖြစ်နေပါပြီအဲ့တော့ဒီကျွန်တော်တို့ဒီပလီပလာကူလီကူမာတွေနဲ့ဒီအာဏာရှင်များအကြိုက်လမ်းစဉ်ကိုရွေးမယ်ဆိုရင်တော့အဘက်တီအချက်တီသူတို့ဒီရှိနေမှုသူတို့အုတ်ချုပ်နေမှုအုတ်ချုပ်သူများကိုအတိမတ်ပြုမှုနေမှုကနေစတာပါပဲအဲ့တော့အုတ်ချုပ်သူများအနေနဲ့သူတို့ကိုအတိမတ်ပြုလိုက်ပြီးဆိုတဲ့ကကိုဒီဒီဖြစ်စဉ်မှာကိုဒီသူတို့ပြုသူများနှုတ်ရမယ်ဘဝကိုရောက်သွားခဲ့တာပဲအဲ့ဒါကဟိုရိုးရိုးလေးနဲ့စဉ်းစားကြည့်လိုက်ရင်အုတ်ချုပ်သူလူဒန်းစားတွေကဒါတွေကိုသိချာစဉ်းစားဖို့လိုအပ်တယ်အချို့သူလူတန်းစားတွေကမြန်မာနိုင်ငံမှာဖြစ်ပျက်နေတဲ့ကိစ္စကိုဟိုပေးတဲ့နိုင်ငံရေး space ကနေသွားမယ်ဆိုတဲ့အတွေးခေါ်များအရာသူတို့သွားခဲ့ပြပြီဒါပေမဲ့အခုကျွန်တော်တို့သွားနေတဲ့လမ်းကြောင်းဒီအဲ့ဒီအတွေးခေါ်နဲ့အဲ့ဒီနိုင်ငံရေး space ကနေသွားမှာမဟုတ်တော့ဘူးကိုကလမ်းပြမှာ room back ကိုကချမှာကိုချပေးတဲ့ကိုရွေးချယ်တဲ့ပြည်သူရွေးချယ်တဲ့ we are the government ဆိုပြည်သူတွေရွေးချယ်တာကိုအားလုံးကလိုက်နာမှာအဲ့တော့သူတို့ချပေးတဲ့လမ်းစဉ်ကိုသွားမလားကိုသွားလမ်းစဉ်ကိုသွားမလားဆိုတာကိုလေကျွန်တော်တို့နေဦးဒေါ်လာရေးကရှင်းရှင်းလင်းလင်းပြထားပြီးသားကျွန်တော်တို့လမ်းစဉ်နဲ့ကျွန်တော်တို့မဲ့နဲ့ကျွန်တော်တို့သွားနေပြီအဲ့တော့မြန်မာနိုင်ငံမှာဦးဖြစ်နေတဲ့ပဋိပက္ခကိုဖြည့်ရှင်းဖို့ဆိုတာဟာဦးကျွန်တော်တို့ပြည်သူတွေရွေးချယ်ထားတဲ့လမ်းစဉ်ကလွဲပြီးဘာနီလမ်းမှအပြည့်မရှိဘူးဘာဖြစ်လို့ဆိုတော့တစ်ဖက်ကအုပ်ချုပ်သူများကိုကျွန်တော်တို့က190အချိန်ပေးထားပြီးသားအဲ့တော့သူတို့ကလူတွေပြောင်းသွားတာပဲရှိတယ်မူမပြောင်းဘူးသူတို့ကခေါင်းဆောင်တွေပါစနယ်တွေနာမည်တွေပြောင်းသွားတာပဲရှိတယ်ဒီမူကဒီမူအဲ့ဒီမူဝါဒကလည်းသူတို့ရဲ့ဒီပြည်သူတွေပေါ်မှာဆက်ဆံမှုတွေကလည်းပြောင်းသွားတာမရှိဘူးပြောင်းခဲ့တာလည်းမရှိဘူးဒီပုံစံနဲ့ပဲသွားနေတဲ့ခါမှာဒီပြည်သူကနောက်တစ်ခုကအုတ်ချုပ်ခွင့်လည်းမရှိဘူး
တော့အုတ်ချုပ်သူလူတန်းစားတွေကဒါကိုထည့်စင်းစားပါလို့ကျွန်တော်တို့ကသုံးလိုက်ပြီးဆိုတဲ့ကသူတို့ကိုအုတ်ချုပ်ခွင့်ပေးလိုက်ပြီပဲအတိမတ်ပြုတ်လိုက်ပြီပဲအဲ့ဒီတည်းကကျွန်တော်တို့ဒီ leverage ကိုမှဘာမှမရှိတော့အဲ့တော့ကျွန်တော်တို့ဥသွားနေတဲ့လမ်းကြောင်းဒီရှင်းရှင်းလင်းလင်းနိုင်ငံကြီးလမ်းစဉ်ပြသထားပြီးသားအဲ့ဒီနိုင်ငံကြီးလမ်းစဉ်ရကိုလက်ခံရမှာအဲ့တော့လက်မခံလို့ကိုမရဘူးဘာဖြစ်လို့လဲဆိုတော့ပြည်သူရဲ့အုတ်ချုပ်အာဏာဖြစ်တဲ့အတွက်ပြည်သူကနေရွေးချယ်တဲ့အစိုးရမှသာလေကျွန်တော်နိုင်ငံကိုပြည်သူအတွက်လဲလွတ်ပေးတဲ့လူမှသာလေကျွန်တော်နိုင်ငံကိုကောင်းစားနေတဲ့စနစ်တခုကိုဖန်တီးပေးမှာဒါကြောင့်ဒီစကားကိုပဲကျွန်တော်မနေ့စကားကိုပဲညှိကုတ်ချုပ်ပြန်ပြောရမယ်ဆိုရင် non-violence ဆိုတာနိုင်ငံရေးဖြတ်တန်းမှုတမိုင်းမှာတော့အလွန်အမတန်ကုန်သိကာရှိသောနိုင်ငံရေးဖြတ်တန်းမှုလမ်းစဉ်တစ်ခုပါနောက်တစ်ခုကငင်းချင်ရေးပေါ့နော်ဒါတော့ငင်းချင်နိုဘယ်ဆုတွေပေးကြတာဒါကြောင့်ဒါမှအဲ့ဒီငင်းချင်ရေးနိုဘယ်ဆုတွေပေးတဲ့နော်ဝေးနိုင်ငံကိုယ်တိုင်နေထိုးနေပါပူပေါင်းပါဝင်နေလေစစ်ရေးတွေတည်ဆောက်နေတာပဲအဲ့တော့ငင်းချင်ရေးနိုဘယ်ဆုပေးရတဲ့အကြောင်းရင်းကသူတို့တီထွင်လိုက်တဲ့ရင်မြုပ်ပေါင်းဒီဘုံကြောင်ဆုံးရှုံးသွားတာကိုပြန်လဲဖတ်ဆယ်ဖို့တွေ့လုလိုက်တာပဲပြောချင်တာကလူတွေသေစင်နေတဲ့လက်နက်ကိုတိဆောက်ပြီးမှလူတွေကိုငင်းငင်းရေးစကားပြောပြီးနိုဘယ်ဆုပေးနေတာပဲအဲ့တော့တခါ non violence ကိုယူတဲ့နိုင်ငံတွေမှာလေအဲ့ဒီ non violence ကိုလက်ခံဖို့အတွက်လက်ခံနိုင်တဲ့အုပ်ချုပ်သူတွေရှိနေလို့ပဲပြောချင်တာကကိုလိုနီအစိုးရတွေကနတော့တောင်အာဖရိကကလူပြူအစိုးရတွေဖြစ်နေလို့ပဲအဲ့ဒီအစိုးရတွေကစစ်အာဏာရှင်တွေမဟုတ်ဘူးအဲ့ဒါကသေးကြတယ်အဲ့တော့ non violence ကိုစစ်အာဏာရှင်နိုင်ငံတွေမှာရွေးချယ်လို့အောင်မြင်သွားတယ်ဆိုတာကမ္ဘာသမိုင်းမှာရှိကုန်မှရှိဘူးကိုလိုနီအစိုးရတွေကလေကိုလိုနီအစိုးရတာအင်္ဂလိပ်ကပြောတယ်ဒါပေမဲ့အဲ့ဒီချိန်မှာအင်္ဂလိပ်ရဲ့လွှတ်တော်ဟာပါတီနိုင်ငံရေးတွေနဲ့ဒီမိုကရေစီလွှတ်တော်ဖြစ်နေပြီအဲ့တော့နိုင်ငံရေးသမားတွေကဆုံးဖြတ်တာပြောချင်တာကနိုင်ငံရေးသမားတွေမှာနားပါတာနိုင်ငံရေးသမားတွေကပြည်သူရဲ့ခံစားချက်ကိုသိတာပြီးတော့နိုင်ငံရေးသမားတွေဆုံးဖြတ်တယ်ဖြစ်တဲ့အတွက်အင်္ဂလိပ်ပြည်သူတွေရဲ့စကားကိုလက်ခံတာအဲ့တော့အဲ့ဓာတွေအားလုံးအခြေအနေကိုချင်းချင်းကြားလိုက်တဲ့အခါမှာကျွန်တော်တို့ရဲ့နိုင်ငံရေးဆုံးဖြတ်ချက်တွေကျွန်တော်တို့ရဲ့ဒီမျိုးတော်လှန်ရေးရဲ့ဆုံးဖြတ်ချက်တွေကခက်ခဲမှမကျွန်တော်တို့ဒီချမှတ်ထားပြီးဖြစ်တဲ့အတွက်ဒီချိန်မှာဒီဆုံးဖြတ်ချက်ကိုအတိုင်းသွားနေတာလေထိုက်တဲ့နဲ့အောင်မြင်မှုတွေရနေပြီဖြစ်တဲ့အတွက်ဒီချိန်မှာတတိယအင်အားစုဒီပုံစံနဲ့မြမနိုင်ငံရေးကိုအပြေရှာမယ်ဒီမြမနိုင်ငံရဲ့ထွက်ပေါက်ကိုအပြေရှာမယ်ပုံစံနဲ့ပြောဆိုလာပြီးဆိုရင်လေဒါကျွန်တော်တို့ကစဉ်းစားစရာပဲဒါပေမဲ့လူတိုင်းရဲ့ပြောဆိုမှုဟာဒါဒီမိုကရေစီပါပဲဒါအမှန်ပါပဲလူလိုက်ရဲ့လွတ်လပ်ကသွားဒီသွားလုတ်ပိုင်ခွင့်ကလည်းဒီမိုကရေစီပါပဲဒါပေမဲ့အဲ့ဒီလူတိုင်းရဲ့လွတ်လပ်စွာပြောဆိုခွင့်တွေလုတ်ပိုင်ခွင့်တွေကိုအသုံးချပြီးတော့ပြည်သူအများစုသွားနေတဲ့လမ်းကြောင်းကိုဝေဝါးသွားအောင်အပြောဆိုများကတော့ကျွန်တော်တို့ဒါစဉ်းစားစရာပဲဒါကိုကျွန်တော်ကမိမောင်းထူထားပြခြင်းလားမကြခင်မှာမကြခင်လာတဲ့လပိုင်းတွေမှာအဲ့ဒီဆော့ပါဝါဆိုင်ရာအငင်းပွားမှုတွေနဲ့ဆော့ပါဝါဆိုင်ရာတိုက်ခိုက်ခံရမှုတွေအများကြီးဖြစ်လာတော့မယ်။အဲ့ဒါကို NUG အစိုးရနဲ့တာဝန်ရှိသောတော်လှန်ရေးခေါင်းဆောင်များတိုင်းရင်းသားခေါင်းဆောင်များကပြက်ပြက်သားသားခိုင်ခိုင်မာမာဆက်လက်ပြောဆိုရည်တည်ရှင်းပြနေဖို့လိုအပ်တယ်ဆိုတာကိုလိုအပ်နေသေးတယ်ဆိုတာကိုကျွန်တော်ကတော့မိမောင်းထုတ်ပြခြင်းနဲ့သူတို့ကနိုင်ငံရေးကိုယ်စားလှယ်အဖြစ်နိုင်ငံရေးပုဂ္ဂိုလ်များအဖြစ်အသွင်ပြောင်းမှာအဲ့တော့အဲ့ဒီအသွင်ပြောင်းမဲ့ကိစ္စမှာကနတော့လို့အဲ့လိုနိုင်ငံရေးပုဂ္ဂိုလ်များအရနိုင်ငံရေးနည်းနဲ့ဖြည့်ရှင်းဖို့အသွင်ပြောင်းရင် nine van life ဆိုတဲ့အကြမ်းမဖက်ပဲနိုင်ငံရေးလုံမယ်ဆိုတဲ့လူတွေအတွက်ဒါသည်အလွန်အမတန်ပူပေါင်းလို့ကောင်းတော့အခွင့်အရေးပဲအဲ့တော့အဲ့ဒီချိန်မှာသူတို့ကအဲ့ဒီ non violence ဆိုတဲ့ဒီအကြမ်းမဖက်ပဲနဲ့နိုင်ငံရေးလုံမယ်အာဏာပိုင်တွေများကပေးထားတဲ့ဒီတိုင်းပြည်မှာအုတ်ချုပ်သူတွေကပေးထားတဲ့
နိုင်ငံရေးစပေးကနေနိုင်ငံရေးလုပ်ပြီးတိုက်ပြည်ကိုတဖြည်းဖြည်းပြောင်းရုံဆိုတဲ့အယူဝါဒကိုအသက်ပြန်သွင်းမှာအသက်ပြန်သွင်းတဲ့ခါကျရင်ကျွန်တော်တို့တော်လှန်ရေးသမားတွေကိုဘေးရောက်အောင်တို့ကညီမျိုးစုံနဲ့တို့ကိုစားအဲ့ဒီ non violence ဆိုတဲ့လူများကိုတိုင်းပြည်ကိုနိုင်ငံရေးနည်းနဲ့ဖြေရှာမယ်ဆိုတဲ့သူများကိုတို့ကိုစားပြောခိုင်းတော့မှာအဲ့ဒီလူတွေကအဲ့ဒီစစ်တပ်ကိုစားအာဏာအုပ်ချုပ်သူအာဏာပိုင်များကိုစားကိုရှင်းနေလုပ်ပြီးတော့မှာအဲ့ဒါကကျွန်တော်တို့2008ရွေးကောက်ပွဲ2010ရွေးကောက်ပွဲမှာတိုင်းကအများကြီးမြန်မာပြည်မှာဖြစ်ခဲ့ပြီးပြီနော်ကျွန်တော်တို့အဲ့ဒီကရွေးကောက်ပွဲဝင်ကျင်တဲ့လူတွေကပြောခဲ့တဲ့ဥသိမ်းညိုတော့ပေါ့အထူးသဖြင့်နော်ခမောက်ပါတီကအများဆုံးပြောခဲ့တာရွေးကောက်ပွဲပါဝင်ကျင်တဲ့လူတွေကပေးတဲ့စင်ကြီးစစ်လက်တွေပြီးတော့အဲတော့ကဒီစေဆိုးရကိုဖိအားပေးထားတဲ့ကျွန်တော်တို့ရဲ့ဒီ session တွေအားလုံးကပြည်သူကိုထိခိုက်တယ်ဆိုပြီးတော့အဲ့ဒီ chronicropia များရဲ့ဥဆောင်တဲ့အလုပ်သမားသမားကတွေနဲ့ပေါင်းပြီးတော့အဲ့ဒီဖိအားပေးမှုကပြည်သူတွေအလုပ်သမားတွေကိုပဲထိခိုက်တယ်ဆိုပြီးတော့အလုပ်သမားတွေနဲ့ပြန်ပြီးတော့ရန်တိုက်ပေးတာတွေအများကြီးဖြစ်ခဲ့ပြီးသားပြီးတော့မြန်မာနိုင်ငံရေးကိုလေ့လာတဲ့သူများအနေနဲ့ပြောသုံးသက်တဲ့လူများအများကြီးဓာတ်တွေပြောဆိုပေးခဲ့ပြီးသားအဲ့ဒီလမ်းကြောင်းကိုတို့ပြန်သွားဖို့ထေချာသလောက်ရှိနေတယ်ဘာဖြစ်လို့လဲတို့ဒီနိုင်ငံရေးသမားအသွင်ပြောင်းဖို့ကြိုးစားနေပြီအဲ့ဒီနိုင်ငံရေးသမားအသွင်ပြောင်းဖို့ကြိုးစားပြီးနိုင်ငံရေးသမားဆိုတဲ့ပုံစံနဲ့ကမ္ဘာအလယ်မှာ credential ရအောင်တို့ကတိုးဖောက်ဖို့ကြိုးစားမယ်အဲ့ဒါကိုတို့ရဲ့ခေါင်းဆောင်ကြီးပူတင်ကနေပြောလောကောင်းတရုတ်ပြည်ရုရှားတရုတ်ဟာတရုတ်နိုင်ငံတော်လောကောင်းကိုလမဆင်မြင့်ပေါ်မှာတို့ကိုထောက်ခံပြောဆိုပြီးအာဆီယံကိုစည်းရုံးမယ်အဲ့ဒီချိန်မှာအာဆီယံနိုင်ငံများရဲ့ယက်တီချက်တွေအရာလေတမျိုးတမျိုးဖြစ်သွားနိုင်တယ်ဒီလမ်းကြောင်းကိုဥတီဖို့နေရာမှာသူတို့ကြီးအင်အားနဲ့လှုပ်လို့မရဘူးကနလုံးက non violence ဆိုနိုင်ငံရေးစပိတ်နဲ့သွားမယ်ပြည်ပြင်းကထင်ရှားတဲ့သူများကိုနိုင်ငံရေးလောကအထင်းကိုမြေတောင်မြှောက်ပြီးတော့လှုပ်ပြဖို့သူတို့ပွဲထုတ်လာမှာပဲဒါသည်အရှိတရားပဲဒါကြောင့်ဒီကိစ္စကဒီ soft power နဲ့တက်တက်ဆိုင်တာအဲ့တော့ရှေ့လျှောက်ကျွန်တော်တို့ရင်ဆိုင်ရမယ်ကျွန်တော်တို့အခင်းချင်းဒီ soft power တိုက်ပွဲတွေလာပါတော့မယ်အဲ့ဒီတော့ကျွန်တော်တို့ဘက်ကသဆိုင်နဲ့အန်ယူဂျီအပါဝင်အားလုံးကပြက်ပြက်သားသားကျွန်တော်တို့ရဲ့ red line များကိုထက်ခါထက်ခါပြည်သူတွေကိုပြောကြနေဖို့လိုတယ်အားလုံးကိုအသိပေးဖို့လိုတယ်ကဘာကြီးကိုအသိပေးဖို့လိုတယ်အဲ့ဒီထဲမှာမှကျွန်တော်တို့ဘက်ကပြက်ပြက်သားသားဒီသဘောထားတွေကိုထုတ်ဖို့ပြောဆိုနေဖို့လိုအပ်ပါတယ်ဒါဒီအခင်းချင်းတစ်ခုကိုသူတို့စတင်ပြီးအကောင့်တွေပေါ်ခြင်းပဲဖြစ်တယ်။ဒီအခင်းချင်းကလည်းအစ်စ်မဟုတ်ပါဘူး။အဟောင်းပါ။စိုးရင်ရလားလို့မေးစိုးရင်စရာမရှိပါဘူး။ကျွန်တော်တို့ပြည်သူတွေကသသားတွေဖြစ်တဲ့အတွက်ဒါပေမဲ့ကျွန်တော်တို့နိုင်ငံဟာအမှားကအမှန်ထင်တဲ့ဟာတွေအများကြီးပါ။အဲနှီးမျိုးစုံနဲ့သူတို့ဒီပြောနေရနေပြီးတော့ဟိုတယောက်တယောက်စိတ်ဝမ်းကွဲတဲ့အထီးတောင်အခုပြောဆိုနေကြတာလူတိုင်းကြားမှာပဲ။နော်စိတ်ပြောင်းကွဲတဲ့အထီးတွေကျွန်တော်တို့ရဲ့ဒေါ်လာရေးမှာအဓိကဒိတ်ဒိတ်ကျဲတွေအချင်းချင်းမှာတယောက်တယောက်ပြောဆိုနေတာတွေတောင်အလုံးကြားနေရပြီအလုံးလည်းစိတ်မချမ်းသာဖြစ်ရတယ်လို့ကျွန်တော်လည်းစိတ်မချမ်းသာဖြစ်ရတာပဲအဲ့ဒါမျိုးတွေအလုံးပို့ပြီးပို့ပြီးဖြစ်လာဖို့ကနာတော့ငါလို့အငင်းပွားမှုတွေဆက်လာလိမ့်မယ်အဲ့တော့ကျွန်တော်တို့ဒီကျွန်တော်တို့မှန်ကန်တဲ့ဖွဲ့စည်းပုံတစ်ခုနဲ့မှန်ကန်တဲ့လမ်းကြောင်းကိုရည်တည်ဖို့ဆိုတာကျွန်တော်တို့ချပြဖို့အချိန်ကကြာနေပြီမှန်မှန်ကန်ကန်ပြက်ပြက်သားသားပြောဆိုရမယ်အချိန်ကြာနေပြီပြောဆိုတာကဟိုပွေ့ပွေ့လင်းလင်းချပြပြောဆိုဖို့အချိန်ကြနေပြီ။ဒါတွေကိုတက်ဆိုင်ရာ NUG နဲ့ကောတက်ဆိုင်ရာနိုင်ငံရေးသမားတွေကောနည်းနည်းလေးအာရုံစိုက်စီခြင်းပါလေ။မှန်ပါတယ်။စီရေးကိစ္စဒီကကွယ်ငွေကြီးဌာနနဲ့တက်ဆိုင်ရာလုပ်နေတယ်လို့တက်ဆိုင်ရာအစိုးရများကလည်းဒါတွေကိုပြက်ပြက်သားသားကိုထပ်ပြီးတော့ထက်ခါထက်ခါသတိပေးပြောဆိုနေဖို့လိုပါတယ်။သူတို့ဘက်ကအခင်းချင်းအစ်စ်တွေစလာပါပြီ။စလာတဲ့နေရာမှာကျွန်တော်တို့ရဲ့ယူသားတဲ့နိုင်ငံရေးသမားတွေလိုပဲပြောရမလား။ယူသားတဲ့ယက်တီချက်ရှိတဲ့လူတွေပဲပြောရမလားဒုသီမဟုတ်ရင်လေငကိုတဲက non violence နိုင်ငံရေးကိုလက်ခံထားတဲ့လူများကိုသူတို့ရဲ့ယုံကြည်ချက်သူတို့ကသူတို့ရဲ့လွတ်လပ်စွာပြောဆိုခွင့်လေဒီမိုကရေစီဆိုတာအယူဝါဒသဘောထားမတူတဲ့လူတွေအများကြီးစုဖွဲ့ထားတဲ့အဖွဲ့အစည်းကိုအကြောင်းပြပြီးဒါအဲ့ဒါကဒီမိုကရေစီစနစ်ကြမှာအဲ့ဒါလုပ်လို့ရတာအာဏာရှင်လက်လက်ထက်မှာအဲ့ဒီလွတ်လပ်စွာပြောဆိုခွင့်ဆိုတာအာဏာရှင်များအကြိုက်ပြောဆိုခြင်းဖြစ်သွားနိုင်တယ်အဲ့တော့အဲ့ဒါတွေအားလုံးကိုကျွန်တော်တို့ကရှင်းရှင်းလင်းလင်းဒါ soft power အနေနဲ့ဒီရက်ပိုင်းအတွင်းမှာလာမဲ့ရက်ပိုင်းလပိုင်းအတွင်းမှာကျွန်တော်တို့ဘက်ကခုခံပြောဆိုတုံ့ပြန်မှုတွေအထူးလိုအပ်နေပါပြီ။ဘာလို့လဲ
လူတယောက်ရဲ့လွတ်လပ်စွာပြောဆိုခွင့်တွေလူတယောက်ရဲ့လွတ်လပ်စွာနိုင်ငံရေးယုံကြည်ခွင့်တွေလူတယောက်ရဲ့လွတ်လပ်စွာနိုင်ငံရေးလုပ်ခွင့်တွေလူတယောက်ရဲ့လွတ်လပ်စွာယက်တီခွင့်တွေကိုကျွန်တော်တို့ဘာမှအပြစ်ပြောစရာမရှိသလိုဝေဖန်စရာလည်းမရှိပါဘူးကြိုက်တဲ့လမ်းကြောင်းကိုကြိုက်တယ်လို့ယူလို့ရပါတယ်ဒါပေမဲ့အဲဒီလွတ်လပ်စွာပြောဆိုခွင့်တွေလွတ်လပ်စွာယုံကြည်ခွင့်တွေဟာကျွန်တော်တို့ຫນွေဦးတော်လှန်ရေးကိုစိတ်ဝမ်းကွဲပြားစေနိုင်တဲ့အချက်လက်များတွေ့ဝေသွားစေနိုင်တဲ့အချက်လက်များရောင်ဝါးသွားစေနိုင်တဲ့အချက်လက်များဖြစ်လာမဖြစ်လာရလေအောင်ကျွန်တော်တို့ဘက်ကတော့အစိုးရလွန်တာမဟုတ်ပေမဲ့လေကျွန်တော်တို့အထူးသတိထားဖို့လိုအပ်ပါတယ်ဆိုတာကိုကျွန်တော်မိမောင်းထိုးတင်ပြခြင်းပါတယ်အဲ့တော့ non violence ဆိုတာလက်ခံတယ်ဆိုရင်ယူကရိန်းတနိုင်ငံလုံးဆန္ဒထွက်ပြနေပြီပေါ့ယူကရိန်းနိုင်ငံအာကောကမ္ဘာပြည်သူအာကောယူကရိန်းပြည်သူနဲ့အတူလန်ဒန်မြို့ရဲ့လမ်းမတွေမှာနယူးယောက်မြို့ရဲ့လမ်းမတွေမှာပါရီမြို့ရဲ့လမ်းမတွေမှာဘာလီမြို့ရဲ့လမ်းမတွေမှာထွက်ပြီးတော့လမ်းလုံးပြည့်လူတွေသန်းနဲ့ချီပြီးဆန္ဒပြနေပြီပေါ့ဒါပေမဲ့အဲ့လိုဆန္ဒပြလို့အဲ့လို non violent လို့ပူတင်ကယူကရိန်းကနေစုပ်သွားပြန်မလားပူတင်ကယူကရိန်းနိုင်ငံမသိမ်းဘူးလို့ထင်လားအဲ့တော့ non violent ကိုယုံကြည်တယ်ဆိုတော့နိုင်ငံရေးသမားတွေကိုပြောချင်တာကယူကရိန်းပဋိပက္ခမှာသမရဇလန်စကီအစာငတ်ခံဆန္ဒပြတာတွေ့ဘူးလားသမရဇလန်စကီလမ်းပေါ်မှာတက်ပြီးနိုင်ငံရေးစကားတွေပြောပြီးတို့ရီအော်နေတာတွေ့ဘူးလားထွန်းကြီးလကောက်ပဲကမ္ဘာကောင်းဆောင်တွေအားလုံးအစာငတ်ခံဆန္ဒပြပြီးသမရဇလန်စကီနဲ့အတူသူတို့နိုင်ငံရဲ့မြို့တော်တွေမှာလူအုပ်ကြီးနဲ့အတူချီတက်ပြီးတော့ဆန္ဒပြနေတာတွေ့ဘူးလားအဲ့လိုဆန္ဒပြလို့ကပူတင်ကိုစိတ်ပြောင်းသွားအောင်လုပ်နိုင်မလားယူကရိန်းနိုင်ငံကြီးလွတ်မြောက်သွားမလားအဲ့ဒါဆိုလူတိုင်းအိလန်းစင်ကိုယူတာပေါ့ဘသူကတနတ်တွေကြီးစံနေနဲ့ဒေါ်လာထရီလီယံနဲ့ချီတဲ့ပတ်စံတွေယူကရိန်းနိုင်ငံကိုအကူအကျခံပြီးပေးနေမှာလေဘသူကကုန်စင်တို့တွေကမ္ဘာစီးပွားရေးတွေအပြတ်ခံပြီးတော့လူတိုင်းရဲ့စားပွက်နေရေးတွေအခက်အခဲဖြစ်အောင်အပြစ်ခံပါလေအဲ့လိုဒါအဆင်ပြေတယ်ဆိုရင်ကျွန်တော်တို့လည်းတန်ကြောခေါ်လိုက်ဒီကျွန်တော်တို့အိမ်ရှိကနေထွက်ပြီးတနင်္ဂနွေလုံးဒီမှာဆန္ဒပြလို့ဘသူမှမပါဘူးပူတင်ကိုဆန္ဒပြကြမယ်ကျွန်တော်တို့ပူတင်နားထောင်ပါလားအမေရိကန်နိုင်ငံလုံးလမ်းပေါ်မှာလူတွေဖွေးသွားစေရမယ်ပူတင်နားထောင်ပါလားဘာလို့လဲအမေရိကန်နိုင်ငံရဲ့100ဘီလီယံယာချီတဲ့ပတ်စံတွေအလုံးအကုန်ကျပဲလမ်းပေါ်မှာကျွန်တော်တို့ turn stop ပြပေးမယ်လीအစားငယ်ခံဆန္ဒပြပေးမယ်လीရမလားအဲ့တော့ကိုရင်ဆိုင်နေရတဲ့အနေထားကိုကြည့်ပြီး non violence လားဘာလမ်းကြောင်းကိုယူတင်လဲဆိုတာဖြစ်နေတဲ့ဖြစ်စဉ်ကိုကြည့်ပြီးဆုံးဖြတ်ကြရတာမဟုတ်ပေဘူးလားအဲ့တော့အနေထားတစ်ခုအရာဘွားနေရတဲ့နေရာမှာရှင်းရှင်းလင်းလင်းနဲ့နံပါတ်1အချက်စစ်တပ်အာဏာသိမ်းခြင်းကိုရှုတ်ချရမယ်နံပါတ်2အချက်ပြည်သူတွေကိုနေသူတို့ဘုံကျဲနေတာမှားတယ်ဆိုတာထုတ်ပြောရမယ်နံပါတ်4အချက်အဲ့ဒါကြောင့်ပြည်သူစံသားတဲ့အညီပြည်သူတွေရဲ့ခုခံနေမှုနဲ့ပြည်သူအလုံးရဲ့လက်လက်ကန်လမ်းစဉ်တီးမှန်ကန်တယ်ဆိုတာကိုထုတ်ပြောနိုင်ရမယ်ဒါတွေကအပိုအရေးကြီးတာမဟုတ်ပေဘူးလားအဲ့တော့ကျွန်တော်တို့ဓာရီအားလုံးဟာစဉ်းစားစရာဆိုတာကိုကျွန်တော်ကမိမောင်းထုတ်တင်ပြလိုက်ရပါတယ်အားလုံးမင်္ဂလာပါကျေးဇူးများတင်ပါတယ်ဘလုံးမွဲလာနေပါပြီကျွန်တော်လည်းတော့ကြည်ပါဟုတ်မယ်ကျွန်တော်ဗလာဖွင့်ပွဲပါအားလုံးမင်္ဂလာပါ